အားလုံးမင်္ဂလာပါခင်ဗျာအဲကျွန်တော်တို့ဒီနေ့ကတော့ငွေဝင်ရတရားလေးတွေပြောကြပါမယ်ငွေကြေးနဲ့ပတ်သက်ပြီးတော့မှကို့အနေနဲ့ခက်ခဲလေးတွေကြုံတဲ့အခါမှာလှုပ်လို့ရမယ့်ရတရားလေးတွေဒါငွေဝင်ရတရားလေးတွေကျွန်တော်တို့ပြောကြမှာဖြစ်ပါတယ်ခင်ဗျာโอเคဆိုတော့ရတရားလေးစရင်မပြောကြမယ်ဆိုရင်ကျွန်တော်တို့အရင်ဆုံးစက်ကူလေးတွေလိုအပ်မှာဖြစ်ပါတယ်ခင်ဗျာစက်ကူလေးတွေလိုအပ်ပါတယ်ပြီးတော့ကျွန်တော်တို့ပတ်စံလေးလိုအပ်ပါတယ်ခင်ဗျာဆိုတော့ဒီရတရားလေးကကျွန်တော်ရဲ့ live ကိုကြည့်နေရင်တခါတည်းရတရားလေးတန်းလုပ်လို့ရတယ်အကယ်၍ဒီရတရားလေးကိုလှုပ်ထားပြီးတဲ့သူကလည်းပြန်လှုပ်မယ်ဆိုလို့ရှင်လည်းရတယ်โอเคเนาะဆိုတော့ရတရားလေးတစ်ခုကျွန်တော်တို့စလှုပ်ကြပါမယ်အရင်ဆုံးကျွန်တော်တို့ပတ်စံလေးလိုအပ်ပါတယ်ခင်ဗျာဆိုတော့ပတ်စံအိတ်လေးတိတ်လိုအပ်ပါတယ်ခင်ဗျာဆိုတော့ကိုယ့်ရဲ့သုံးနေတဲ့ပတ်စံအိတ်ဆိုတော့ကိုယ်လက်ရှိကင်နေတဲ့ပတ်စံအိတ်မိမိလက်ရှိအသုံးပြုနေတဲ့ပတ်စံအိတ်လေးတစ်ခုအခုလက်ရှိမှာကျွန်တော်ရဲ့ live လေးကိုကြည့်နေရင်းနဲ့ဒါလွယ်လင်းတကူရှာလို့ရမယ်ဆိုလို့ရှင်ရင်မိစီကိုယူလိုက်ပါယူလိုက်ပါခင်ဗျာကိုယ့်ရဲ့ကိုယ်သုံးနေကြပတ်စံအိတ်လေးတစ်ခုဒါကိုယ့်ရဲ့အနီးနားလေးမှာတစ်ချက်လေးယူလိုက်ပါခင်ဗျာနော်ကျွန်တော်စောင့်နေမယ်ခင်ဗျာကျွန်တော်ရဲ့ live ကိုကြည့်နေနေတခါတည်းဒီရတရားလေးကို live လုပ်မဲ့မိတ်ဆွေတွေရှိတယ်ဒီအတွက်ကြောင့်မလို့ကျွန်တော်ခဏလေးစောင့်ပေးရဖြစ်ပါတယ်ခင်ဗျာပြီးရင်ကျွန်တော်တို့ဒီလိုမျိုးစက်ကူလေးတရွတ်လိုအပ်ပါမယ်ခင်ဗျာဒီလိုမျိုးစက်ကူလေးတရွတ်လိုအပ်ပါမယ်ခင်ဗျာဒီလိုမျိုးစက်ကူလေးတရွတ်လိုအပ်ပါမယ်ခင်ဗျာဟမ်ကဲနော်စက်ကူလေးတရွတ်လိုအပ်ပါမယ်ခင်ဗျာဒီလိုမျိုးစက်ကူလေးပါခင်ဗျာစက်ကူလေးတွေလိုအပ်ပါမယ်စက်ကူလေးကျွန်တော်တို့တစ်ချက်လေးရှာပေးပါနော်ပြီးရင်စက်ကူလေးရပြီဆိုလို့ရှိရင်ကျွန်တော်ဘောပင်လေးနဲ့ပေါ့နော်စာလေးရေးပါမယ်ခင်ဗျဒီစက်ကူပေါ်မှာစာလေးရေးပါပါခင်ဗျစက်ကူပေါ်မှာစာလေးရေးပါပါခင်ဗျဆိုတော့ဘယ်လိုလေးရေးရမလဲဆိုလို့ရှိရင်ကျွန်တော်တို့ဒီမှာပါဒီပုံစံလေးရေးရမှာပါခင်ဗျဆိုတော့ဒီပုံစံလေးပါဒီပုံစံလေးပါခင်ဗျာကျွန်တော်တို့ဒီပုံမှာဘောပင်မှိန်အပြောင်းနဲ့ရေးရမှာเนาะကျွန်တော်တို့အနီရောင်နေပါဖြစ်လို့မရပါဘူးခဲရံနေပါနေဖြစ်မယ်ဆိုလို့ရှိရင်เนาะအဆင်ပြေပါတယ်အဓိကတော့ဘောပင်မှိန်အနီရောင်ကြီးဖြစ်လို့မရပါဘူးဆိုတော့စက်ကူလေးတွေရပြီဆိုလို့ရှိရင်စက်ကူလေးပုံမှာဒီပုံစံလေးရေးလိုက်ပါခင်ဗျာဒါလေးကအာပုံစံလေးเนาะဒီပုံစံလေးသွားလာဒီတိုင်းလေးအဲဒီဘေးမှာလိုလေးချဒီဘေးမှာလိုလေးသွားပြီးဒီပုံစံလေးသွားလာပါခင်ဗျာဆိုတော့ဒီပုံစံလေးကျွန်တော်တို့ဒီစက်ကူလေးပုံမှာတစ်ချက်လေးရေးပေးပါခင်ဗျာကျွန်တော်ချွေးထွက်နေအားလုံးမလို့အဲ့လိုမျိုးဆိုတော့ဒီတိရပြီလားမသိဘူးဒီတိရပြီလားမသိဘူးလိုက်ရေးပြီးပါခင်ဗျရေးပြီးသွားပြီဆိုလို့ရှိရင်ဒီစက်ကူလေးကိုကျွန်တော်တို့လက်ရှိကိုသုံးနေတဲ့ပတ်စံအိတ်ထဲမှာအဲဒီကိုယ့်ရဲ့ပတ်စံနေရာထဲမှာဒီစက်ကူလေးကိုဒီလိုလေးညှက်ထားလိုက်ပါမယ်ခင်ဗျာဒီလိုလေးညှက်ထားလိုက်ပါမယ်ခင်ဗျာညှက်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ပတ်စံအိတ်လေးကိုပုတ်ပြီးတော့မှဆူတောင်းပါမယ်ခင်ဗျာပတ်စံအိတ်လေးကိုပုတ်ပြီးတော့မှဆူတောင်းတဲ့နေရာမှာပတ်စံအိတ်လေးကိုညာဘက်လက်လေးကနေကိုင်ပါခင်ဗျာပြီးရင်ဘယ်ဘက်လက်လေးနဲ့ကျွန်တော်တို့ပုတ်ပြီးမှဆူတောင်းအောင်မှဖြစ်ပါတယ်အဲ့လိုမျိုးလေးပုတ်ပြီးတော့မှဆူတောင်းပေးရမှာဖြစ်ပါတယ်ခင်ဗျအဲပြီးရင်ဒီပတ်စံအိတ်လေးကိုကိုအိတ်တဲ့ခေါင်းအောင်လေးမှာထားပြီးတော့မှဒီနေ့ညပေါ့နော်ဒီနေ့ညတညထားပြီးတော့မှအိတ်ပေးပါခင်ဗျโอเคဆိုတော့ဒီအဆင့်ညရပြီလားမသိဘူးဒီနေ့ညတညပေါ့နော်ထားပြီးတော့မှအိတ်ပေးပါခင်ဗျဆိုတော့ရေတရာလေးကတော့ဒါညနေခင်းဘက်လောက်တာကတော့ပိုးအဆင်ပြေမယ်ညာခင်းဘက်လောက်တာကတော့ပိုးအဆင်ပြေမယ်ခင်ဗျစာရွက်ကကျတော့ကျွန်တော်တို့အဲဗျောင်လေးဖြစ်မှအဆင်ပြေမယ်เนาะဆိုတော့ကျွန်တော်ကလက်ရှိကဒါ A4 စာရွက်လေးကိုကျွန်တော်ဖြဲပြီးတော့မှသုံးပြသွားတာဆိုတော့စက်ကူလေးတွေရှာလိုက်ပါခင်ဗျစက်ကူလေးတွေရပေါ်မှာကျွန်တော်တို့ဒီပုံစံလေးစာရေးရမှာပါဒီပုံစံဒီပုံစံလေးပါဒီပုံစံလေးကြီးပါခင်ဗျဆိုတော့ဒါလေးကြီးလိုက်ပါเนาะဒီမှာတရားလေးအားလုံးပုံစံလေးပါเนาะအားလုံးပုံစံလေးပါခင်ဗျအဲပြီးရင်အောက်ကနေငွေဝင်ပါသေးဆိုပြီးမှဆူတောင်းစာလေးကြီးပေါ့ကိုယ်တိုင်ကကိုအဘယ်ပြောမလဲဒီအကျွေးတွေဘာရှိအကျွေးတွေဘာတွေကိုကကြည်ဖို့အတွက်လုပ်မယ်ဆိုလို့ရှင်ကကြော်လေဒါအကျွေးကြည်ပါသေးလို့ရေးလို့ရတယ်ပေါ့နော်အကယ်၍ကိုယ်တိုင်ကငွေကြီးနဲ့ပတ်သက်လို့လက်လာပါကောင်းဖို့အတွက်ပဲလုပ်မယ်ဆိုလို့ရှင်တော့ဒီပုံစံလေးစာလေးကြီးပါရေးပြီးသွားပြီဆိုရင်ကိုယ့်ရဲ့ပတ်စံအိတ်ထဲမှာဒီစက်ကူလေးကိုကျွန်တော်ထည့်ထားပြီးတော့မှပတ်စံအိတ်လေးကိုညာဘက်လက်လေးကနေကိုင်းဘယ်ဘက်လက်လေးကနေပုတ်ပြီးတော့မှဆူတောင်းပေးရမှာဖြစ်ပါတယ်ခင်ဗျာငွေကြီးနဲ့ပတ်သက်လို့အဆင်ပြေပါစေဆိုတဲ့အကြောင်းလက်ရှိမှာငွေကြေးနဲ့ပတ်သက်တဲ့အခက်အခဲလေးတွေကြုံနေရတယ်ဆိုတော့ဒီကိစ္စလေးတွေအဆင်ပြေပါစေဆိုတဲ့အကြောင်းဆုတောင်းပေးရမှာဖြစ်ပါတယ်ခင်ဗျာဒါဆိုလို့ရှိရင်မကြံခင်ချင်မှကို့အနေနဲ့ငွေကြေးနဲ့ပတ်သက်ပြီးတော့မှအကူအညီအထောက်ပံ့လေးတွေဒါများစွာရရှိလာပါလိမ့်မယ်အဲပြီးတော့ငွေကြေးနဲ့ပတ်သက်ပြီးတော့မှငွေဝင်လာမယ်ဆိုတဲ့အနေထားမှာကိုအနေနဲ့ဒါမုံမိုးရလို့ပဲဖြစ်ဖြစ်
ငွေကြေးနဲ့ပတ်သက်လို့တခုခုပေါ့နော်ဥမာဈေးဘာကြီးရောင်းရလို့ပဲဖြစ်ဖြစ်ပတ်စံနေပုံဝင်လာတာမျိုးတွေတို့ဘာတွေတို့ပေါ့နော်ဒီလိုသဘောတရားလေးတွေဖြစ်လာပါလိမ့်မယ်ခင်ဗျဒါကငွေကြေးနဲ့ပတ်သက်လို့ရေတရာဖြစ်တဲ့အတွက်ကြောင့်ငွေဝင်ပါသေးကြောင်းဒါဆူတောင်းပေးရအောင်ဖြစ်ပါတယ်ပြီးရင်တော့ဒီပတ်စံရည်လေးကိုကိုယ့်ရဲ့ခေါင်းအောင်လေးမှာထားပြီးတော့မှအိပ်ပေးရမှာဖြစ်ပါတယ်ခင်ဗျဆိုတော့ဒီရေတရာလေးကိုလှုပ်ပကြည့်ပါခင်ဗျအခုဒီကျွန်တော်ရဲ့ live ကိုကြည့်နေနေတခါတည်းဒီရေတရာလေးကိုတန်းလှုပ်ချင်တယ်ဆိုလို့ရှိရင်လည်းရပါတယ်ခင်ဗျဆိုတော့အကယ်၍ဒီကိုကိုရိုင်းကဒီနေ့ည live လုပ်လို့အဆင်မပြေသေးဘူးကျွန်တော်မနက်ဖြန်မှလုပ်မယ်ဆိုလို့ရှိရင်လည်းမနက်ဖြန်ညခင်းမှာဒီရေတရာလေးကိုလှုပ်လို့ရပါတယ်ခင်ဗျโอเคပါခင်ဗျဆိုတော့ဒီရေတရာလေးကကျွန်တော်လွန်ခဲ့တဲ့နေ့လည်ခင်း live မှာတော့တစ်ချက်တော့ပြောခဲ့တာရှိတယ်ဆိုတော့အဲ့ကအဲ့တုန်းကကျွန်တော် live လုပ်ပြီးတဲ့သူတွေရှိမယ်ဆိုလို့ရှိရင်အဲ့ဟာလေးကိုပြန်ထုတ်ပြီးတော့ပြန်လုပ်မယ်ဆိုလို့ရှိရင်လည်းရတယ်ကျွန်တော်အခုလက်ရှိဒီနေ့ညပြောပြသွားတဲ့အတိုင်းလေးပဲတခြားလေးပြန် live မှာလုပ်ပေးပါခင်ဗျโอเคလုပ်ပြီးပါပြီခင်ဗျဟုတ်ကဲ့ပါခင်ဗျအားလားဆိုရင်ကျွန်တော်တို့ဒီနေ့ကျွန်တော်နဲ့အတူတူဒါဒီရေတရာလေးကိုလှုပ်ခဲတဲ့သူတွေအနေနဲ့ဆိုလို့ရှိရင်ကျွန်တော်24နာရီအတွင်းပေါ့နော်တီးတတထူးထူးခြားခြားလေးဒါအဆင်ပြေလာပါလိမ့်မယ်ခင်ဗျဆိုတော့24နာရီဆိုတော့ကျွန်တော်ဒါဒီနေ့ညကနေစလုပ်တယ်ဆိုတော့ဒါနောက်နေ့လောက်ထိပေါ့နော်နောက်နေ့လောက်ထိတွင်းမှာဆိုလို့ရှိရင်တော့ဒါအဆင်ပြေပါတယ်ခင်ဗျပေါ့နော်ဟုတ်ကဲ့ရိုးရိုးဆိုင်ရုံနဲ့လှုပ်လို့ရလားခင်ဗျရတယ်ခင်ဗျရတယ်ခင်ဗျဟုတ်ဆာရက်ကဗျောင်လေးဖြစ်မယ်ဆိုတော့အဆင်ပြေတယ်မြင်းညောင်းတွေဘာတွေပါတယ်ဆိုလို့ရှိရင်တော့မြင်းညောင်းဆိုတဲ့သဘောတရားဖြတ်တာဗျာသိမလားဖြတ်မြင်းလို့ခေါ်တာလေအဲ့ဒါဆိုတော့ဒီဟာကိုဖြတ်တယ်ဆိုတော့ပုံတိုင်းဖြစ်သွားလိမ့်မယ်မကောင်းဘူးခင်ဗျနော်တလို့လေးရှိတယ်ခင်ဗျဟုတ်ကဲ့အကျွေးပြရပါသေးလို့ရေးလို့ရလားဆိုတော့အဲရေးလို့ရတယ်ခင်ဗျဒါပေမဲ့ကျွန်တော်ကဖြစ်နိုင်မယ်ဆိုလို့ရှိရင်တော့ကျွန်တော်ငွေဝင်ပါသေးလို့ပဲရေးသေးချင်တာဘာကြောင့်လဲဆိုတော့ငွေကြေးနဲ့ပတ်သက်ပြီးတော့မှရေတရာတက်စင်တဲ့အခါမျိုးမှာအဲကျွန်တော်ကတခုမဟုတ်တခုထူးကြတာမျိုးလေးရတော့ဖြစ်ကိုဖြစ်မှာသိကြတယ်ဒါပေမဲ့ခုကိုယ်ရင်ကအဲ့နေရာမှာအကျွေးပြရစီဖို့တော့သွားရေးလိုက်မယ်ဆိုရင်ကိုယ်ပြန်ရမယ်လူကကိုယ်ပေးနိုင်ပါမလားဆိုရယ်မိငုံလေးတခုထပ်မေးတရားရှိလာတာဗောနော်အဲ့လိုလေးရှိရခင်ဗျတန်လိုက်ရတရားလေးပြန်ပြောပြပါတန်လိုက်ရတရားဆိုတော့ကျွန်တော်တို့ငွေမြဲတယ်မဲ့ဟာကိုပြောတာပါခင်ဗျကိုကိုရိုင်းကငွေကြီးနဲ့ပတ်သက်လို့ကငွေဝင်ဖို့ရင်ရည်ကြီးတာမဟုတ်ဘူးငွေမြဲဖို့ကလည်းရည်ကြီးသေးတယ်ဆိုတော့ငွေမြဲတယ်ဖို့တော့ရတရားလေးတခုအနေနဲ့ဆိုလို့ရှိရင်တန်လိုက်တုံးလေးတုံးဗောနော်ကိုယ့်ရဲ့ပတ်စံထဲမှာထည့်ထားပြီးတော့မှဆူတောင်းမှာဖြစ်ပါတယ်ငွေမြဲပါသေးသူဆူတောင်းပေးရမှာပါတန်လိုက်ဆိုတဲ့သဘောတရားကက်ညိတယ်တွယ်နောင်တယ်ဆိုတဲ့သဘောတရားဗျာဒီတော့ငွေတရားကိုရလာတဲ့ငွေကြီးလေးတွေကိုဒါဆွဲထားမယ်ဆိုတဲ့သဘောတရားဒါတွယ်ကတ်ထားမယ်ဆိုတဲ့သဘောတရားလေးဖြစ်စီတာဖြစ်ပါတယ်ခင်ဗျဒီလိုသဘောတရားပါခင်ဗျโอเคဆိုတော့အားလုံးကျေးဇူးတင်ပါတယ်เนาะဟုတ်